ပေပဒူးတန်ရာကြောင့်နီပေါ်ပွဲစဉ်နဲ့လွှဲမဲ့မြန်မာအသင်းရဲ့နောက်ခံလူတီအားထက်အောင်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။ပြီးခဲ့တဲ့ရက်ပိုင်းကပနမမြန်မာလူရေးစင်အသင်းနဲ့မြန်မာလိဂ်ကလပ်ဒဂွန်စတာအသင်းတို့ရှင်ပြိုင်ကစားတဲ့လေ့ကျင့်ရေးခြေစမ်းပွဲမှာရှာရှိခဲ့တဲ့ပေပဒူးတန်ရာကြောင့်မြန်မာအသင်းရဲ့နောက်ခံလူတီအားထက်အောင်ကတော့စတင်ဘာလာပထမပတ်တွင်ရှင်ပြိုင်က
ပြည်ထောင်စုကလည်းဒီနေ့ရှင်ပြိုင်ကစားခဲ့တဲ့လေးချင်းရဲ့ခြေစမ်းပွဲမှာရရှိခဲ့တဲ့ဘေဘတ်ဒူးတန်ရာကြောင့်ပွဲကစားချိန်တွင်စေကူတာမှုခံယူခဲ့ရသလိုပြန်လည်ကောင်းမွန်လာခြင်းမရှိခဲ့တဲ့အတွက်လူစားလဲခြင်းကိုပါခံခဲ့ရပါတယ်အဲ့ဒီလေးချင်းရဲ့ခြေစမ်းပွဲစဉ်မှာရရှိခဲ့တဲ့ဘေဘတ်ဒူးတန်ရာကြောင့်နောက်ခံလူသီဟာထအောင်ကတော့နှစ်လခန့်လောက်နားယူရမှာဖြစ်တဲ့အတွက်စတ
ကတော့တရားထောင်ရသွားတဲ့ဒူးတင်ရကနည်းနည်းလေးနဲ့တယ်အကော်တော့တင်ရဲ့ဆေးအဖွဲကစစ်ဆေးကြည့်လိုက်တော့တလားလောက်အနားယူဖို့လိုအပ်တယ်လို့တလားလောက် recovery ပြန်လုပ်ဖို့လည်းလိုအပ်တယ်သူကအသင်းတော်အရေးပါတဲ့ကစားသမားတယောက်ဖြစ်ပေမဲ့ဒဏ်ရာပြဿနာကြောင့်အသင်းနဲ့အတူမပူပေါင်းနိုင်တဲ့အချိန်မှာအသင်းမှာအားနည်းချက်တွေမရှိအောင်နီးပြချုပ်မိုက်ကယ်ကတော့အစားထိုးမဲ့ကစားသမားကိုရှာဖွေပြီးသွားပြီလို့ပြောပါတယ်ဒဂွန်စတာအသင်းနဲ့ရှင်ပြိုင်ကစားတဲ့ပွဲစဉ်မှာရရှိခဲ့တဲ့ဒူးထိုင်ရကြောင့်နောက်ခံလူသီဟာထအောင်အနေနဲ့စတင်ပါလာပထမပတ်အတွင်းနီပေါ်တင်းနဲ့ရှင်ပြိုင်ကစားရမယ်နိုင်ငံတကာခြေစမ်းပွဲစဉ်ကိုလွဲချော်ရမှာဖြစ်တယ်လို့ဒဏ်ရာကနေမြင်မြန်ဆန်ဆန်တက်တာလာခဲ့ရင်အော်တိုဘာလာမှာမကာအိုတင်းနဲ့ရှင်ပြိုင်ကစားရမယ်ကမ္ဘာဖလားပထမအဆင့်ချစ်စစ်ပွဲမှာပြန်လဲပါဝင်ကစားခွင့်ရရှိမှာဖြစ်တယ်လို့အချိန်မီပြန်လဲတက်တာကောင်းမွန်လာခြင်းမရှိခဲ့ရင်တော့ကမ္ဘာဖလားချစ်စစ်ပွဲစဉ်ထဲမှာလွဲချော်နိုင်တယ်လို့မြန်မာတင်းရဲ့တာဝန်ရှိသူတဦးကပြောပါတယ်လက်ရှိချိန်မှာမြန်မာသင်းရဲ့အဓိကနောက်ခံလူတယောက်ဖြစ်တဲ့သီဟာထအောင်တယောက်ဒဏ်ရာပြဿနာရရှိခဲ့တဲ့အတွက်မြန်မာဘောလုံးချစ်ပရိသတ်တွေကတော့သီဟာထအောင်အနေနဲ့အချိန်မီပြန်လဲကောင်းမွန်လာပြီးမြန်မာသင်းအတွက်ခြေစွမ်းပြကစားပေးနိုင်ဖို့မျှော်လင့်လျက်ရှိတယ်လို့သိရပါတယ်။လက်ရှိချိန်မှာတော့မြန်မာသင်းရဲ့နောက်ခံလူသီဟာထအောင်ဟာလက်ကျင်ရေးခြေစမ်းပွဲမှာရရှိခဲ့တဲ့ဘက်ဘက်ဒူးဒဏ်ရာအတွက်စေကူတားမှုကိုခံယူနေပြီးဒဏ်ရာပြဿနာကနေအများဆုံးကောင်းမွန်လာပြီးမြန်မာသင်းနဲ့တူပြန်လဲပူပေါင်းနိုင်ဖို့မျှော်လင့်ထားတယ်လို့သိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့ဘက်ဘက်ဒူးဒဏ်ရာကြောင့်နီပေါ်ပွဲနဲ့လွဲမဲ့မြန်မာသင်းရဲ့ဗဟိုနောက်ခံလူသီဟာထအောင်ရဲ့အကြောင်းကိုတင်ဆက်ပေးလိုက်တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်